ဟုတ်ကဲ့မင်္ဂလာပါ2014ခုနှစ်မာသင်းကျန်အကျုံနေ့ရုံတိုင်းဒေသကြီးစိုးအခွင့်ရုံမန္တပ်စိုးရင်ဒီနေ့မနက်9နာရီမှာဖွင့်ပွဲလုပ်သွားပါတယ်ဒီနေ့မှာဆိုရင်ဒီအကျုံနေ့အတွက်ဒီဖြော်ဝေးစီစဉ်နေတဲ့ရင်းဖွဲ့ဖြော်ဝေးနံပါတ်ကြီးစိုးရဲ့ဖြော်ဝေးချိမှာဖြစ်ပါရခင်ဗျာ ဝင်ကြမှာဝင်ကြမှာတက်မှာညီမတို့ကလင်္ကာဝိမြန်မာမှုတေကိတာအဖွဲ့ရဲ့ဟိုတိတ်တန့်ရှင်တွေပေါ့မိသားစုပေါ့နော်ဟုတ်ကဲ့အဲ့ဆိုတော့နေနဲ့ live ဖြတ်ပြတာပါဟုတ်ကဲ့ကျွန်တော်တရှင်နေပဲရိုတာရဲ့ sponsor တကူတော် TCU ရတရှင်နေအမျိုးလေးတွေပဲယူထားပါတယ်အဲ့တော့ဂျားထဲမှာတချံ ပြည့်စုံပါစေလူရင်းစနိုင်းလည်းတလုံးတော့ပြည့်စုံပါစေလို့ကြောင်းဝင်ပါတယ်။ဘာလို့မင်းလာလဲရှင်။အဲ့ဒီရောတန်းပါအပြောင်းအလဲကြီးတော့တော်လာတော့ဒီနေ့တော့ကိုကြည့်တဲ့ညာတော့